မကွေးတိုင်းဒေသကြီးတရင်မြို့၌တရနှစ်နှစ်မြောက်မြို့သားအောင်ပွဲနေ့အချိန်ရမယ်ခန်းသားကိုနိုဝင်ဘာ18ရက်နေ့နေ့9နာရီခွဲကအမှတ်3ချီကင်ပညာထက်တန်းကျောင်းတွင်ကျင်းပရာခရီးစင်မြအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌနှင့်အဖွဲ့ဝင်များမြို့နယ်အဆင့်ဌာနဆိုင်ရာကြီးကဲများခရီးပညာရေးမှူးနှင့်ဆရာဆင်မများဆူရကျောင်းသားကျောင်းသူများတရားခွဲကြပါသည်အဆိုပါခန်းသားတွင်အမှတ်3ချီကင်ပညာထက်တန်းကျောင်းမှဌာနကျောင်းသူများကသတိမှန်တခြင်းဖြင့်ပြီးဆိုခွင့်လည်းပြီးခရီးစင်မြအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးတည်မျိုးလက်ကပြန်စုသမရမြန်မာနိုင်ငံတော်အစိုးရနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်ဗိုလ်ချုပ်မွန်ကြီးမေအောင်လန်ထံမှပေးပို့တော့တရားနယ်မြေအမျိုးသားနေ့သံဝန်လာပကြပေးခဲ့ပြီးမြို့သားအောင်ပွဲနေ့အတိုင်းမှာစာစီစာကုန်ကြပြဗကြီးပြန်ဝင်များတွင်ဆူရရှိပြီးကျောင်းသားကျောင်းသူများအားခရီးစင်မြအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌနှင့်အဖွဲ့ဝင်များခရီးပညာရေးမှူးနှင့်တာဝန်ရှိသူတူတူတို့ကဆူများချင်းမြေပေးခဲ့ပြီးအနေနဲ့များမြို့သားအောင်ပွဲနေ့အချိန်မှာပြန်ပွဲများတွင်ဆွေးရရှိခဲ့သည့်တကြီးစာစီစာကုန်းနှင့်ကြပြများအားတက်တာခန်းသည့်အမေကစာဆောင်များတွင်လိုက်လံကြည့်ရှုတတ်ကြကြောင်းသိရပါမယ်။ဒီကိစ္စကိုတရားခံပြန်ကြားရေးဖြင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနကရည်ရွယ်ပြုဖို့ရာဖြစ်ပါလိမ့်ရှင်။